ဒီဘက်ခင်မှာတော့ online platform ကိုကူလာတဲ့အချိန်မှာအရင်ကြီးလိုက်ရောညီတွေမဖြစ်သေးဘူးပေါ့နော် Chris ဆိုလို့ရှိရင်အမှန်တမ်းပြောရရင် TikTok တွေဘာတွေမစော်ဘူး TikTok account လေးကဒီတိုင်းပဲဖွင့်ထားတာပေါ့နော်ဒါတော့မှညီမတွေဘာတွေဟိုတငယ်ချင်းတွေဖွင့်ပေးလို့ပေါ့နော်အခု online ကြော်ညာဆိုတာလေတကယ်တော့ TV ကြော်ညာလေးလိုပဲအဲ့ဒီလို quality မျိုးနဲ့ပဲရိုက်ကြတာပါ TV မှာလည်းကြော်ညာလို့ရတဲ့ quality မျိုးပါပဲနောက်ပြီးတော့ကိုယ်တငယ်ချင်းတွေ live stream ရောင်းနေဆိုလို့ရှိရင်ကိုယ်အမြဲတမ်းဝင်အားပေးတယ် celebrity အချင်းချင်းပေါ့နော်ကိုယ်တငယ်ချင်းတွေရောင်းနေဆိုအပြန်အလှန်တယောက်နဲ့တယောက်အားပေးကြတယ်ချိန်မှာတော့ online ပေါ့နော် online ဟို live sale လေးတွေလုပ်ဖြစ်တယ်နောက်ပြီးတော့ online ကြော်ညာလေးတွေပေါ့နော်လက်ခံရိုက်ကူးဖြစ်ပါတယ်အခုလည်းရိုက်စရာကြော်ညာလေး3ခုလောက်လက်ခံထားပါတယ်ဒါတော့ online short vlog လိုမျိုးပေါ့နော်ကြော်ညာလေးတွေလက်ခံထားပါတယ်ဟုတ်ကဲ့ပါခုနောက်ပိုင်းတော့တော်တော်များများတော့နော်ဟိုကျွန်တော်တို့အရင်တော့ဆိုတော့ video တွေရုပ်ရှင်တို့ဇလန်းတို့တို့ရိုက်တာပေါ့ခုကတော့ online platform ကိုကူးလာတာပေါ့နော်ဟိုအဲ့ဒီပုံမှာတော့ Maxi တို့ကတော့အရင်ကတည်းကလည်းဒါ video ကားတွေပါတယ်အဲ့ဒီဈေးကွက်လေးလည်းမိခဲ့တဲ့သူတွေဆိုတော့လေโอ้โหဒီဘက် online platform ကိုကူလာတဲ့အပေါ်မှာရောဘယ်လိုဖြစ်လဲဟိုလိုက်ရောညီတွေဖြစ်လာအမှန်တိုင်းပြောရရင်တော့ဒီဘက်ခင်မှာတော့ online platform ကိုကူလာတဲ့အချိန်မှာအရင်ကြီးလိုက်ရောညီတွေမဖြစ်သေးဘူးပေါ့နော် Chris ဆိုလို့ရှိရင်အမှန်တိုင်းပြောရရင် TikTok တွေဘာတွေမစော်ဘူး TikTok account လေးကဒီတိုင်းပဲဖွင့်ထားတာပေါ့နော်ဒါတော့မှညီမတွေဘာတွေဟိုတငယ်ချင်းတွေဖွင့်ပေးလို့ပေါ့နော်တကယ်တမ်းစော့ပစ်လာဆိုရင်မစော့ဖြစ်ဘူး Chris တို့ရဲ့အဓိကအနုပညာလို့ခံယူထားတာရယ်နောက်ပြီးတော့အနုပညာအဓိက main ဝါသနာပါတာဒီလိုရုပ်ရှင်ရိုက်တာတို့အဲရုပ်ရှင်ရိုက်တာပေါ့နော်သေုပ်ဆောင်ရတဲ့ဇလန်းနေသေုပ်ဆောင်ရတဲ့ဟာကိုအဓိက main ဝါသနာပါတယ်ပြီးတော့ photo model ပေါ့နော် photo model ဝါသနာပါတယ်တကယ်ကြော်ညာကြီးရိုက်ရတာဝါသနာပါတယ်ပေါ့နော်အဲ့လိုမျိုးတွေပဲဖြတ်တန်းလာခဲ့တာ ਨੇ အဲ့လိုလည်းပဲရက်တီလာခဲ့တာများတယ်ဒါပေမဲ့အခုကတော့ online ခင်ဖြစ်နေရဲဆိုတော့ TikTok တွေပါတော့မရိုက်ဖြစ်ဘူးဒါပေမဲ့လည်းဟိုတခြားပေါ့နော်ကိုဝါသနာပါအနုပညာနဲ့ဆက်ဆက်တဲ့ဟာမျိုးဆိုရင်လုပ်ဖြစ်တယ်နော် online ကြော်ညာကတော့အရင်ကဘာမှမကွာပါဘူးခု online ခင်မလို့ online မှာကြော်ညာလိုက်တဲ့သဘောပါပဲရိုက်ရတာချင်းအတူတူပါအခုဆိုရင်လည်း V Coffee ကြော်ညာလေးရိုက်ထားတယ်ပေါ့နော်မကြခင်မှာ Chris တို့တင်မှုရှိရယ် V Coffee ကြော်ညာလေးကလည်းအရင်တခြားပုံမှန်အရင်တော့ငငယ်တော့ရိုက်တဲ့ကြော်ညာလေးလိုမျိုးပဲTV ကြော်ညာလိုမျိုးပဲအဲ့လိုရိုက်ခဲ့တာပါပဲအခု online ကြော်ညာဆိုတာလေတကယ်တော့ TV ကြော်ညာလေးလိုပဲအဲ့ဒီလို quality မျိုးနဲ့ပဲရိုက်ကြတာပါ TV မှာလည်းကြော်ညာလို့ရတဲ့ quality မျိုးပါပဲဟုတ်ကဲ့ online ဖြစ်စားလို့ online မှာတင်နေတော့ online မှာတင်နေတော့ပေါ့နော်လူတွေက TV ကြည့်ရမယ့်နေရာမှာ TV တွေမကြည့်တော့ဘဲနဲ့ဇကားတွေဆိုရင်တော့မှဒီဖုန်းနဲ့ပဲကြည့်ကြ Chris တောင်မှကိုကိုရိုင်းဆိုလို့ရှိရင်အများနဲ့ဇကားတွေဖုန်းနဲ့ပဲကြည့်တော့တာလေထောင်းပြီးတော့ပဲကြည့်တော့တာဆိုအဓိက TV screen ကိုကြည့်မယ့်နေရာမှာဖုန်းထဲကနေကြည့်တယ်ပေါ့ဒါပဲကွာသွားပါအဲ့တော့ဒီလိုမျိုးကိုအနုပညာနဲ့ပြောရမယ်ဆိုလို့ရှိရင်တော့ online ပေါ်မှာကြော်ညာရတဲ့ကြော်ညာတွေဒီလည်းပဲအရင် TV တုန်းကကြော်ညာလိုပါပဲဘာမှတော့ဟိုမကွာပါဘူး TikTok တွေပါပဲနည်းနည်းကွာသွားတာပေါ့နော်ဒါကတော့ apps တွေမှာစော့ကြကစားကြတဲ့ဟာမျိုးမှပဲကွာသွားတာဟုတ်ကဲ့ပါအဲ့တော့ကိုယ်တိုင်ကဒါ TikTok ဒါဆီကိုကြည့်တော့ account တော့ရှိတယ်သိမစော့တခြားသူတွေစော့တာရောကြည့်ပြစ်လားတခြားလေးကြည့်ပြစ်ပါတယ်နိုင်ငံခြားပေါ့နော်တခြား international လူတွေရောနောက်ပြီးဒီကဒီနိုင်ငံရဲ့လူတွေရောကြည့်ပြစ်တယ်ကိုယ်တိုင်ကမစော့ပြစ်တာဟုတ်ကဲ့အဲ့တော့ဒါမှတငယ်ချင်းတွေအရင်ဆော့ခိုင်းလို့ဖွင့်ခိုင်းလို့သူတို့ဖွင့်ပေးထားလို့ပေါ့နော်တချို့တငယ်ချင်းတွေပေါ့နော်ဆော့ကြ celebrity တွေရဲ့တငယ်ချင်းတွေဆော့ကြလို့သူတို့ဖွင့်ပေးထားလို့ဖွင့်ထားတာပေါ့နော်အခုကိုရိုင်းကိုမဆော့ဖြစ်သေးဘူးဒီနေ့ထက်ကြည့်ပေါ့အဲ့တော့ဝင်ကြည့်ပြတယ်ဆိုတော့ဘလို့တော့မှာဆိုတာလူငယ်လေးတွေတချို့ဆိုကလေးလေးတွေလည်းပါမယ်လူငယ်လေးတွေလည်းရှိတယ်သူတို့အမျိုးမျိုးပုံစံလေးတွေလောက်ကြတာပေါ့နော်ဘလို့မြင်လဲအမတို့ကြည့်ရတာလေကောင်းပါတယ်ဟိုဒီတိုင်းဟိုသူတို့အတွက်လည်းဘယ်လိုပြောရမလဲဒါစိတ်ထွက်ပေါက်တစ်ခုလည်းရတယ်လူတိုင်းလည်းကစားကြတယ်ဒါလေးကအားလုံးအတွက်ပေါ့နော်ဆိုရှယ်မီဒီယာမှာစိတ်ထွက်ပေါက်တစ်ခုအနေနဲ့ဆိုလည်းမမားပါဘူးပေါ့နော်ဟုတ်ကဲ့ပါခုနက online အကြောင်းပြောပြလို့ဟိုပေါ့နော်ဒီ online ခင်ဖြစ်တဲ့အခါကျဒီခင်မှာအလုပ်ပေါ့ပြောရရင်ဒါဟိုအလုပ်အနုပညာဆိုတဲ့အနုပညာအလုပ်ပေါ့ဒါတွေဖြစ်ဖို့ကဒါ online မှာကိုက active ဖြစ်နေမှာ online မှာဟိုကဖြစ်နေမှာလူပြည်များနေမှာဒါအလုပ်တွင်ကျတဲ့သဘောလေးဖြစ်နေတာပေါ့နော်ဟုတ်ကဲ့အဲ့ဒီပုံမှာရောအမားတို့ရောဘယ်လိုမြင်မိလဲအဲ့လိုမျိုးပဲလားအမှန်တိုင်းပြောရလို့ရှိရင် Chris ကအခုနောက်ပိုင်းလေးမှာနည်းနည်း active ဖြစ်လာတာပေါ့နော် active ဖြစ်အောင်လေစူးစမ်းလာတာဘာလို့ဆိုတော့ပရိသတ်တွေကအဲ့လိုမျိုးခုနောက်ပြောလို့ celebrity အချင်းချင်းတောင်မှမအေး online သုံး page ကိုသုံး online မှာပဲတင်ကြတာ online ကိုသုံးလို့ကို့ဘေးနားလူတွေက wine ပြောလို့သုံးပြတာတကယ်တမ်းဆိုရင် Chris ကနည်းနည်းအေးတယ်လို့ပြောရမယ် online သုံးတဲ့နေရာမှာနည်းနည်းလှုပ်ရှားမှုအသိမရှိ feeling line လာတယ်လို့သုံးတာပြီးတော့ Chris ကတခုရှိရ feeling သမားကိုသုံးချင်တဲ့အချိန်မှာကောက်သုံးတာ online ကိုလေ online ဆောက်ဖွင့်တော့ဟာဆိုလို့ရှိရင် Chris ကChris ကိုလူတိုင်းဟို add လို့မရအောင်ဘာဖြစ်လို့လဲဆိုတော့ friend to friend ပဲ Chris ဖွင့်ထားတာပေါ့နော်ဟို public အကုန်လုံးမြင်ရတဲ့ account မျိုးဖွင့်ထားတာမဟုတ်ဘူးအခုမှသာမကြသေးဘူးပေါ့နော် Chris friend ဆိုလို့ရှိရင်လည်း9000လက်ခံလိုက်တယ် Chris ကို add လို့ရတဲ့လူတွေကိုလည်းပဲအကုန်လုံး public ဖွင့်ပေးလိုက်တာပေါ့နော်အရင်တော့ဆိုရင်အဲ့ဘက်မှာတော်တော်လေးအားနည်းတယ်ပေါ့နော်ဟုတ်ခုနောက်ပိုင်းမှာသာပရိသတ်တွေရတယ်အားလုံးသုံးလာကြတယ်ကိုယ်လည်းသုံးမှလို့ပြောတယ်သူတို့က live မလွှင့်ရင်တော့မှ live တွေလွှင့်ခိုင်းတယ် live လွှင့်တဲ့နေရာမှာလည်း Chris ကအားနေတယ်ဒါတော့မှဟိုပရိသတ်တွေကိုကျေးဇူးတင်ရမယ်ပေါ့နော်ဟိုပရိသတ်တွေအားပေးကြလို့ဒီလိုမျိုးရိုက်ခွင့်ရတာပေါ့နော် online ကြော်ညာလေးအခုချိန်ကြီးပရိသတ်တွေအားပေးနေလို့ live sale လေးရောင်းဝယ်ရတယ်ဟိုပါပေါ့ဟို online ကြော်ညာလေးရိုက်ခွင့်ရတယ်ပေါ့နော်အားကြောင့်ဟိုပရိသတ်တွေနဲ့အမြဲတမ်း in touch ဖြစ်အောင်ခုနောက်ပိုင်းတော့သုံးဖြစ်ပါတယ်
ဟုတ်ကဲ့ခုက live stream တွေတော်တော်တွေပါလေလက်ခံထားတာရှိတယ်မျက်မှန်ဆိုင် live stream ရှိတယ်နောက်ပြီးတော့ကြောင်ညာကြောင်ညာက3-4ခုလောက်ကိုလက်ခံထားတာရှိတယ် online ကြောင်ညာလေးတွေအဲ့တော့ကြောင်ညာရိုက်တာနဲ့ဒီ live stream တွင်တာကြတော့ဘလို့ကွာလဲခုနပြောသလိုပေါ့နော်ကြောင်ညာရိုက်တာကြတော့အရင်ကြောင်ညာရိုက်တယ်လို့ပါပဲဘာမှမကွာဘူးအရင်တော့ငငယ်တော့ကစလောက်တော့ကရိုက်ခဲ့ရတဲ့ကြောင်ညာတွေလိုမျိုးပဲအဲ live stream တွင်တာမှာပဲနည်းနည်းကွာသွားတာပေါ့နော် live stream ကတော့ဒါအခုခင်မှာအခုမှခက်စားတဲ့ဟာမျိုးပေါ့နော်ဒီခင်မှာပေါ်လာတဲ့ဟာမျိုးဒါလည်းပဲဟိုကိုကတော့ဈေးရောက်တာဝန္ဒနာပါတယ်ပါတယ်ဆိုရင်ဘာမှမခက်ပါဘူး live stream ရောက်တာလည်းနောက်တော့ပို့ပြီးတော့ဝန်သားစရာကောင်းတာက celebrity ရောင်းနေဆိုပရိသတ်တွေကချစ်လို့ဝင်ဝင်ကြရလဲရှိရဲကိုချစ်တဲ့သူတွေပေါ့နော်များသောအားဖြင့်ဝင်ဝင်ကြတယ်ကြည့်ပေးကြတယ်နောက်ဆုံးမဝယ်ဖြစ်တိတိုင်အောင်လာဝင်ပြောပေးကြရပါတယ်ဆိုရင်လည်းဒါကအများနဲ့ interest တွေပျော်စရာကောင်းပါတယ်ဟုတ်ကိုရိုင်ရောလိုမျိုးကိုကတခြား live stream တွေကိုကဟိုတွင်ပေးတဲ့သဘောကိုရိုင်ရောဟိုကိုပိုင် product လို့ကိုပိုင် product ရေလို့တော့ကိုဟိုကိုပိုင်အနေနဲ့ထုတ်ထားမျိုးတော့မရှိဘူးဒါပေမဲ့ဟိုတလော mascara လေးတခုဆိုရင်ကိုကောင်းတယ်လို့ထင်တဲ့အတွက်ပေါ့နော်ကိုကပြန်ယူပြီးတော့ဖြန့်တာမျိုးတော့ရှိရပေါ့နော်ကိုပိုင်ထုတ်တာတော့မဟုတ်ဘူးဒါပေမဲ့ကိုပြန်ဖြန့်ပေးရပေါ့နော်အဲ့လိုမျိုး product လေးတော့ရှိရနောက်ပိုင်းလဲအဲ့လိုမျိုးလေးတွေဆက်လုပ်သွားဖို့ရှိရနောက်ပြီးတော့ကိုတငယ်ချင်းတွေ live stream ရောင်းနေဆိုလို့ရှိရင်ကိုအများအဝင်အားပေးရ celebrity အချင်းချင်းပေါ့နော်ကိုတငယ်ချင်းတွေရောင်းနေဆိုအပြန်လန်တယောက်နဲ့တယောက်အားပေးကြရတယ်အဲ့တော့ဒါခုလက်ရှိရတော့နေရာလေးတွေပဲလုတ်ဖြစ်နေတာပေါ့နော်တခြားဒီဇလန်းတို့ဟိုအားတို့ရိုက်ဖို့ရောဇလန်းတို့ကအမှန်တော့လေရိုက်လက်စပေါ့နော်အကားထဲမှာတရုတ်ဆောင်ထားတာရှိရယ် MRT4 ကပေါ့နော်ဟိုဟာရှင်နသာခင်ခင်ကြီးဇလန်းတွေမှာလည်းအဲ့ထဲမှာဇက်ကောင်တနေရပေါ့နော်ပါဝင်တရုတ်ဆောင်ထားရှိပါတယ်အဲ့ဒါလည်းမလွင်သေးဘူးနော်အဲ့ဒါမလွင်သေးပါဘူးရိုက်ထားတာကြပြီရိုက်ထားတာလွန်ခဲ့တဲ့နှစ်နှစ်လောက်ထဲရရိုက်တာပေါ့နော်စရိုက်ထားဟိုပါပေါ့ကိုဗစ်မဖြစ်ခင်ပေါ့ကိုဗစ်လုံးဝ first covid တောင်မဖြစ်ခင်နေရလွန်ခဲ့တဲ့နှစ်နှစ်ကျော်တည်းရရိုက်ထားတာပေါ့အဲ့လေလေမမတို့ခန်းနေတော့ပြီးသွားပြီပေါ့အဲခန်းနေလဲကြံသေးတယ်ကြံသေးတယ်ဂျာထဲမှာကိုဗစ်ဖြစ်တာရယ်နိုင်ငံရေးအပြောင်းလဲတွေကြောင့်နားနေကြတာရယ်ဆောင်ဒီကားလေးကကြံ့ကြနေတာပေါ့နော်ဟုတ်ထက်ရိုက်ရအောင်ပါပေါ့လားထက်ရိုက်ရှာရည်လည်းရှိသေးတယ်ပေါ့နော်ကြံတာလေးရှိသေးတယ်ဟုတ်ကဲ့အဲ့တော့ဒါအခုဒီ interview နဲ့တစ်ဆင့်ဖြည့်ဆွက်ပြီးတော့ပရိသတ်ကိုပြောချင်တာလည်းရှိနေပြောပေးကြပါဦးပရိသတ်ကိုအခုချိန်ထိကျေးဇူးအများကြီးများကြီးတင်ပါတယ်လို့ဘာဖြစ်လဲဆိုတော့ခရစ်ဆက်ပြီးတော့ပေါ့နော်ပြိုင်ပွဲတွေကနေစတယ်ဆိုလို့ရှိရင်နုပညာလောကမှာအခုဆိုရင်14နှစ်လောက်ရှိပြီပေါ့နော်အခုဒီနေ့ဒီချိန်ထိအားပေးနေကြတဲ့ပြည်သက်တွေကျေးဇူးအများကြီးတင်ပါတယ်